ားပေါ်တော့တတိယအရင်တော့လူကြီးတွေပေါ့နော်ကျွန်တော်တို့ရှေ့ရစီနီယာတို့ပါတော့လို့ចောင်းပြီးသွားတယ်လို့ပြောတဲ့စကားရှိမင်းတို့နော်ចောင်းတက်နေတဲ့ဘဝလေးကိုပျော်အောင်နေကြเนาะမင်းအသက်ကြီးလာရင်ပြန်မရဘူးအဲ့တုန်းကတော့အဲ့စကားဒီဘက်နားဝင်ဟိုဘက်နားထွက်ပဲအခုကြတော့မှကျွန်တော်ចောင်းရမ်းပြန်သွားခြင်းလေဟာအဲ့တုန်းကလိုမျိုးခံစားချက်လေးကျွန်တော်လိုချင်တယ်ပြီးတော့အဲ့ပုံလေးတင်လိုက်တယ်ဆိုတော့လည်းအဲ့ဒီကာလတွေမှာကျွန်တော်တို့ចောင်းကတငယ်ချင်းပေါ့เนาะအဲ့လိုဖြတ်တန်းခဲ့ရတဲ့တငယ်ချင်းအဲ့တော့ကျွန်တော်မှာတက်ပုံရိုက်ချက်ဖုန်းမရှိဘူးထင်တယ်သူတို့မှာဖုန်းလေးတွေပါအဲ့ဒါနဲ့ရိုက်ထားတဲ့ပုံကိုကျွန်တော်တို့ပို့ပေးလို့ဟာငါပုံကြီးရပါလားဆိုပြီးတော့ခံစားရတယ်တင်လိုက်ဒါပေမဲ့အဲ့တုန်းကတော်တော်စောကြီးရနော်ကျွန်တော်ကအဲ့ရုပ်ပြီးမယ်တော်တော်စောကြီးရဟုတ်ဒီအမှတ်တရလေးလည်းကြိုးကြပြီးတော့တခြားမိသားကောင်းပါလေကျွန်တော်လာလာရှိုးတာဗျာသိရမှာအဲ့တုန်းကအဲ့ပုံကိုကျွန်တော်ကက်ပရှင်တင်တော့လေကျွန်တော်ကကန်တင်းမှာခလားခလားထိုင်နေလို့ကျွန်တော်တို့မိသားကင်းရွေးတဲ့အချိန်မှာကင်းမဖြစ်သွားဘူးဆိုပြီးကျွန်တော်အဖောက်တင်လိုက်တာဒါအတီတန်းကျွန်တော်တခုပြောရမယ်ကျွန်တော်ကကျွန်တော်တို့မိသားမှာကင်းမဖြစ်ဒါပေမဲ့ယောက်ျားလေးနဲတဲ့မိသားကောင်းပါလေသူတို့မိသားကင်းဖြစ်ကျွန်တော်ရွေးခံမှုလာပြောတယ်ဒါပေမဲ့ကျွန်တော်ကတော့ထုံးစံတန်းကန်တင်းမှာပဲဘာကင်းမှလည်းမဖြစ်လိုက်ပါဘူးအာဟာတောင်းတာတော့ကဖြတ်သန်းမှုမျိုးပေါ့ဘယ်လိုမျိုးလဲစာကျူးစာရဲတဲ့မှာပါလာဘူးကပ်ရှင်လေးကလည်းမြင်တဲ့ပုံမှန်အဲကန်တင်းမှာပဲမြင်ဒီတဲ့တောင်းတာလေးကြောက်တော့အဲ့အားလေးလည်းနောက်ပြောတော့ကျွန်တော်မူဂျိုဟိုတူငယ်တန်းပေါ့နော်တူငယ်တန်းကနေပြီးတော့ first year ကိုကျွန်တော်နှစ်နှစ်တက်ရတယ်အဲ့ကာလအထိမှာကျွန်တော်စာကြိုးစားတာတစ်နှစ်ရှိတယ်10တန်းတစ်နှစ်10တန်းတစ်နှစ်တော့ကျွန်တော်စာအရန်ကြိုးစားတယ်ကျန်တဲ့ဟာကျန်တဲ့နှစ်တွေတူငယ်တန်းကနေ first year နှစ်နှစ်ထိကိုဘာသာမှကျွန်တော်မသိဘူး10တန်းတစ်နှစ်တော့ရေးလေကြိုးစားတယ်အဲတက္ကသိုလ်မှာတော့ကျွန်တော် caption တွေရတိုင်းကျွန်တော်ကန်တင်းမှာပဲရှိတယ်ဘယ်လိုလုပ်တော့လဲကန်တင်းထိုင်ရတော့စိုက်တာလားကျွန်တော်ထင်တယ်ဟိုစေတန်းလောက်ထီကိုကျွန်တော်ခလေးလိုဖြစ်နေတာဗောနော်ဟိုလည်းမသွားရဲဒီလည်းမသွားဘူးအဲ့လိုဖြစ်နေဒါပေမဲ့တက်ကတူစားတက်လိုက်ရတဲ့အချိန်မှာကြီးလည်းလွတ်လပ်သွားတာကိုခံစားတင်ခံစားရလို့ထင်တယ်ပြီးတော့ mindset ကြီးကဟို brain wash ပဲကိုယ်ကိုလုံခံထားရလားတော့မသိဘူးတက်ကတူရောက်ရင်စားကြက်စရာမလိုအောင်နေလို့ကျွန်တော်ထင်နေတာဗျာအဲ့လိုကောင်ကြီးလုံးဝ confident အပြည့်နဲ့အကြောင်းကားဟောဆင်းလာတဲ့ကန်တင်းကိုသွားတယ်ပြီးအတွေးခေါ်ပညာရှင်လိုဒတနာဆရာလိုပါလို့လဲစာအုပ်ကြီးထောင်ဖက်ကန်တင်းမှာတည်ရမလားလက်ဖက်ရည်တစ်ခွက်အဲ့လိုနေတဲ့ live ကြီးကိုယူတက်သွားယူတက်သွားတော့စာလည်းမသိဘူးအမေတို့လည်းပတ်စံနေအများကြီးကုန်တယ်တစ်နှစ်ကြာသွားတယ်အဲ့လိုကျွန်တော်ဟိုဟာတန်လင်းတည်ယူပါဟုတ်ဟုတ်အဲ့တော့ဇပင်ကောက်ကြီးနဲ့ဇပင်ကောက်ထားတာအဲ့တော့ကြီးလေကျွန်တော်လူတွေကဇပင်ဝဲမှတ်မိဇပင်ကောက်ကြီးနဲ့ပုံပန်းတန်လည်းတော့တော်ပွားသွားတယ်လို့ကျွန်တော်မြင်တယ်ပေါ့နော်ဟိုအဲ့တုန်းကကောင်လေးကတော်တော်ကြိုးစားနေတဲ့ကောင်လေးကြိုးစားနေတော့စားတော့မကြိုးစားဘူးဒီတခြင်းနဲ့ပတ်သက်တဲ့ဟာပေါ့မှာတော်တော်ကြိုးစားနေတဲ့ကောင်လေးအခုရင်းရောင်နေနဲ့လည်းတစ်ခါတလေကြာရင်အဲ့ကလာကောင်လေးတွေးတဲ့အတွေးလေးစီကျွန်တော်ပြန်သွားရတယ်ဒီကောင်ဘယ်လိုလှုပ်လှုပ်လဲဒီကောင်ဘယ်လိုအကွက်ရွှေ့လဲဒီကောင်ပြဿနာတွေကိစ္စရပ်တွေကိုဘယ်လိုစဉ်းစားလဲဘယ်လိုဖြေရှင်းလဲအဲဘယ်လိုခံယူချက်ထားလဲအဲ့ဒါလေးတော့ကျွန်တော်ပြန်ဖမ်းယူရတာရှိတယ်ဒီကောင်လေးစီရတယ်ဟုတ်ဟုတ်ပေါ့အိမ်ရကြတော့นะကျွန်တော်တို့ဒီအဖေဘက်ကအမျိုးကြီးမှာကြတော့ဟိုတင်မောသားအတိုင်းဝိုင်းများတယ်ဟောကျွန်တော်သားစေတန်းမှာမကောင်းခဲ့ရင်အဲရေချောင်းတက်ကတူတို့မဟုတ်အဲ့လိုရေချောင်းသိပ်ပံတခုခုပေါ့ဗျာဒီအဲ့ဒါလေးတက်ပြီးတော့ဟောတင်မောလိုက်ပြီးတော့ဒီလှုပ်ဖို့အတွက်အမေတို့ကတော့ဖြစ်စီခြင်းခဲ့တဲ့ဆန္ဒရှိတယ်ကျွန်တော်သိတယ်ကျွန်တော်ဘယ်တော့မှမဖြစ်နိုင်ဘူးဆိုတော့ကျွန်တော်သိတယ်ဒါပေမဲ့ကလေးဆိုတော့မဖြစ်နိုင်ဘူးဆိုတော့တိနေပေမဲ့လည်းအဲလှုပ်တင်လှုပ်ထိုက်တာလောက်ရတာပေါ့ဒါပေမဲ့အချိန်ကာလတစ်ခုရောက်လာတော့ကျွန်တော်မိပါတယ်ဒီကျွန်တော်ဖြစ်ချင်တာကိုလက်ခံပေးတယ်လက်မခံပေးလို့လည်းမရဘူးလက်မခံပေးရင်လည်းကျွန်တော်ဘာမှမဖြစ်မလာနိုင်တော့ဘူးဗျာအဲ့တော့လက်ခံပေးလိုက်ရတယ်အဲအဲ့လိုမျိုးပေါ့နော်ဟုတ်ပါကျွန်တော်နဲ့အမေနဲ့ကျွန်တော်ဆယ်တန်းစာမှုပဲဖြေတဲ့အချိန်မှာအရန်ငိုခဲ့ရတဲ့တရက်ရှိတယ် chemistry လားဟုတ်တယ် chemistry ဖြေတဲ့နေ့ကျွန်တော်ကြပြီလို့ကျွန်တော်ထင်တာကျွန်တော်တင်ချာနဲ့ chemistry ရញ្ញံတယ်ញ្ញံတယ်ဆိုတော့ definition တွေကိုဤတည်မလွဲကြက်ရတာကျွန်တော်ရញ្ញံတယ်ပြီးတော့အဲ့လိုခဏန်းတင်ချာနဲ့ပတ်သက်ញ្ញံနှစ်ခုလုံးကအဲ့ဒါကြီးအကုန်လောက်ရတာကျွန်တော်ရញ្ញံ chemistry ပြည့်နေမှာကျွန်တော်သိရကျွန်တော်မအောင်ခြင်းမအောင်ပဲဗျာအကယ်၍အောင်ရတဲ့နောက်မှာကျွန်တော်ခြေချောင်းသိပ်ပံတော့မဝင်ဘူးကျွန်တော်မိဘတွေအိမ်မက်သွားပြီအမကျွန်တော်ရဲ့အမေအကြီးကြီးကကျွန်တော်သွားမဖြစ်တော့ဘူးဘာညာတရကလည်းလုံးလိုက်ဒါပေမဲ့ကျွန်တော်ဆက်ဖြည့်လိုက်ပါတယ်ဆက်ဖြည့်လိုက်တယ်အဲအောင်ရတယ်ပေါ့နော်ဂုံနူးစပါတာပါတယ်အဲ့ဆယ်တန်းမှာငိုခဲ့ရတာတော့အမှတ်တရပါပဲကျွန်တော်အမေတို့ဘာမှမလုပ်ပေးနိုင်တော့ဘူးဆိုပြီးကျွန်တော်ငိုခဲ့ရဘူးဆယ်တန်းတော့ဟာစာကြည့်ရတဲ့ကြောင
爸嘞，爸嘞，是不是？嗯，现在就是将电啥电那些都无，那部那片单比多少嘛？就那啥都没留到啦。现在那部嘛，就那话，现在最主要来讲，那路，伢属于在哪一天就那啥家的，就那话扫码那样啦。他在哪一码就扫码米背的，就那话路没有。LED panel 呢，古话古米的透明哦。但那伊嘛，就那伊提就那啥只的，明天里那伊家就那变态嘞。把路来说，就那伊抽人家嘞。扫码伊抽干，那看没事。扫码伊抽干，那看没事哦。那下头伊呢，伊抽干嘛没收你，收伊他嘞吧？哎呦，就那收伊他嘞。毕竟，对面也蛮多的，就那偏爱吃狗皮啥只嘞。哎，路又高没？但为咩？哎，路偏单呐，虽然啥点那些都冇那包。其实冇一批干的嘛，就那怕的买搞那个怕的问啊，那么的啥了冇做啥别多。เออเลยป่าบ่เนาะมาดินเนี่ยว่ะเจอในแม่ส่วนตอนนี้อะกูสิดูดิซอดาขึ้นเนี่ยเดี๋ยวเค้าไอ้มาเว้ยมีบ้านเนี่ยไอ้ยังบ่ว่าทาเนี่ยไอ้ที่อะสาวกูคิดในหาดีกว่าไอ้จ้างนี่เป็นจะเป็นลูกได้ว่ะกูเออไอ้เนเน่เนี่ยคุณน่ะบอกว่ามีบ้านเนี่ยไอ้โหลอเมนเนี่ยดูณีลาได้กะเลเดียวก็ไอ้โหลกูหากูณีตะตะคว้ยณีย่าတော့แม้โหเฉยณียောက်ล่ะยောက်ล่ะไอ้เฉยมาจนเอาด้วยไอ้เปียงแลหมู่นี่อายไปวินจินอ่ะผิดตาว่ะไอ้อ่างมาชื่อตะเงินจีนนี่แหละบวบๆมาตั๋วแห่ปုံซันอ๋อแล้วจนเห็นอ่ะครับตะชู่ส่วนงูพี่แล้วหนีอูเปลี่ยนตั๋วได้กองเลยสิกูไอ้ซี้บาตอกพี่แล้วจนเปลี่ยนไอ้ลูกกองนี่แหละสิอ่ะมาถ้างาได้ซูได้กองนี่อายีไปไอ้อะไรမျိုးนี่แหละจนเห็นอ่ะพี่แล้วเปี่ยวอ่ะคุณน่ะบอกว่ามีบ้านเนี่ยตอกช่องนี่ลาได้คลีอ่ะลุลุละๆเปียวๆชุชๆนี่อ่ะไอ้คามาบ้าจอกมันไม่ดีจนอ่างมาณีอ่ะเราไอ้ตรงอ่ะยังเปี่ยวแก่เลยพี่แล้วซาแล้วยังจู้ซ้าจนได้ยังผิดแก่อ่างมาณีอ่ะเราจนဘောကမလုံးဝမေးလို့များတယ်အမှတ်တရပါပဲအဲ့တည်းကတငယ်ချင်းနေနဲ့လဲကျွန်တော်အဆင်ပြေပြန်တွေးကျင်တယ်ဒါမှမဟုတ်အကုန်လုံးကိုကျွန်တော်ဆက်သွယ်မရှိတော့ဘူးပေါ့နော်အကုန်လုံးနဲ့ညီပါနဲ့ဆက်သွယ်မရှိတော့ဘူးတချို့တစ်ဝက်ပဲဆက်သွယ်ရှိတော့